ဘိုးချုပ်ဆိုရင်လူရည်ရင်စရာလူရိုသေးရှင်ရိုသေးခံရပါသေးတယ်အခုခေတ်စစ်တပုံတွေရဲ့ဘိုးချုပ်ဆိုရင်လူရည်ရင်စရာချင်ဖက်ဖြစ်အောင်စောက်ပေါ်ကောင်းကြီးကိုဖြစ်လို့ဇော်မဲလုံးလိုလူစင်မမီအစင်းနဲ့ကောင်းမျိုးတော်ဘိုးချုပ်အစင်ဖြစ်နေရပြီဆိုရင်ဇော်မဲလုံးလားစကားပြောရင်ပါဇက်ကထွက်ကြလာတဲ့စကားလုံးတိုင်း လူအထင်သေးစရာရွံစရာဖြစ်အောင်ပြောတတ်ပါတယ်။အော်ကြီးရေကျဲငစိမ့်တဲ့ထက်ဒီကနေ့အတိုင်းသာရှိတယ်။ဒီကနေ့အတိုင်းသာရဲ့ဘောင်းကိုကျော်လာပြီဆိုပြဿနာတွေတက်ဖို့ပဲရှိတယ်။အေးဆိုတိလားမကူနင်းကတေးတေးမှတ်မှတ်ထားတာငါတော်တော်များနေနင်းကနင်းနဲ့နဲ့စိတ်ဆိုးစိတ်ကောက်ဖြစ်ပြီးပြဿနာလေးနင်းနဲ့တက်ပြီဆိုရင်ဥရစနစ်နဲ့နေချတယ်။တိလားကုဒီနေ့လည်းငါဂျိုးဆုံးနဲ့ဖူရတယ်
င်ကြာသွားရင်တော့နော်ဖက်ပေါ်စူးကြတယ်စူးပဲကျိုးတယ်ဆိုတာအကြောင်းလေးကျွန်တော်ဘီနာနေဖက်ပြသွားမယ်ဟယ်လိုအားလုံးမိပါပါထုံးတန်နေကျွန်တော်ကတော့ဒီပေးပါအဲ့တော့ကျွန်တော်ဒီနေ့တော့နောက်မှာအရန်နားထောင်လို့ကောင်းတဲ့ဇောင်မလို့အကြောင်းကိုရေးဖွဲ့လာတဲ့3မိနစ်စာဆောင်းပါးလေးပါမယ်ဒါအားလုံးသိတဲ့အတိုင်းပဲကျွန်တော်တို့စကားစဘက်မှာလဲဇောင်မလို့မပိုင်ပွဲရမပြီးတယ်လို့သူအမြဲတမ်းပြောနေကြသူစကားပြောရင်ပါစကားထွက်လာရင်တည်ရင်နဲ့ဗျမ်းပလာတယ်ကြောင့်ကျွန်တော်တို့ထိုင်ပြီးတော့ခွေနေရတော့ဘူးအဲ့တော့ကျွန်တော်တို့ဇောင်မလို့မိန်ကူးပြီးတဲ့နောက်မှာတော့အခုဒီလိုလိုင်းဝမ်မှာနည်းနည်းနာမည်ကြီးနေတဲ့ကြည့်ရှုသူနှစ်တန်းကြော်ရတယ်ကျွန်တော်တို့တောရဘက်ကအမိုင်းတယောက်ကထားတယ်ပုတ်ဆုံမှာတချင်းလေးနဲ့ဟာလေးကိုလည်းကျွန်တော်ထည့်ပေးထားတယ်အဲ့နောက်မှာကျွန်တော်တစ်တော့ဆယ်လေးတွေပြောထားတဲ့ဒီစပီကာလောက်ထားတဲ့ကိုဆိုးလို့ဟာတာလေးတွေပါမယ်ရဲစရာမောစရာလေးကျွန်တော်ဆုံးသတ်တာပါခေါ့အဲ့တော့ကျွန်တော်ဒီနေ့တော့တိုကီဖုတ်တာလည်းများသွားပြီဆိုတော့ကျွန်တော်မှားနေကြအတိုင်းပဲကျွန်တော်အမျိုးတွေကြမှာရေးခီးဆက်ကြဖို့လို့ကျွန်တော်မှားခြင်းနဲ့ပြီးတော့မအားလက်တဲ့ကြားရရင်ကျွန်တော်အားပေးနေတဲ့ချုပ်ကြီးရဲ့အမျိုးတွေတယောက်ချင်းတော့ကျွန်တော်ဒီနေ့လည်းကျေးဇူးပါလို့ပြောပြချင်အဲ့တော့နောက်မှာကျွန်တော်ဒီနေ့ဘလိုလေးစစ်ဆေးတာဆိုတော့ကျွန်တော်တို့ကြည့်လိုက်ရအောင် Let's goအဲ့တော့ကျွန်တော်တို့ဆောင်းပါးလေးရတော့9မိနစ်စာလောက်ရှိတယ်ကျွန်တော်ဆောင်းပါးလေးမဆိုင်ဘာလို့ညှင်းကြည့်လဲဆိုတော့ဆောင်းပါးလေးကိုအဆုံးထိကြည့်ပါလို့ပြောချင်တယ်အထက်မှာကျွန်တော်ကရည်လေးရှိရတယ်ဆောင်းပါးလုံးကြောင်းပြောထားတာဆိုတော့နားထောင်လဲကောင်းတယ်ပြီးတော့ဒါကောင်းစင်လေးရတော့စစ်အယုဒ္ဓမာများအားလုံးအရေးချင်းလုံးဝမရှိပါဘူးတဲ့အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ဒီချက်လောက်နားထောင်လဲရအောင်ပြနေ့ဆက်လက်တင်ဆက်ပေးနေတာကတော့ရောင်နေရေးသားတဲ့စစ်အယုဒ္ဓမာများအားလုံးဟာရည်ချင်းလုံးဝမရှိဆိုတဲ့ဆောင်းပါးလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်ရင်ခစ်ကစစ်တပ်ရဲ့ဗိုလ်ချုပ်ဆိုရင်လူရိုသေးရှင်ရိုသေးခံရပါသေးတယ်အခုခေတ်စစ်တပ်ဘုံတွေရဲ့ဗိုလ်ချုပ်ဆိုရင်လူရည်ရင်စရာချင်ဘက်ဖြစ်အောင်စောက်ပိုးကောင်ကြီးကိုဖြစ်လို့ဇော်မဲလုံးလိုလူစင်မမီအစင့်နှင့်ကောင်မျိုးတော်ဗိုလ်ချုပ်အစင့်ဖြစ်နေရပြီဆိုရင်ဒါဘာကူပြတယ်လဲဆိုတော့စစ်တပ်ရဲ့အရေးချင်းတဖြည်းဖြည်းနှိမ်ပါကြာဆင်းလာမှုကိုပြသနေတာပါပဲအနည်းဆက်ဆုံးပြောင်ကြီးသိမ့်စိန်ခစ်ကပြောရင်ဆိုခွင့်ပုတ်ကိုရဲထွန်းနဲ့အခုမင်းအောင်လှိုင်ရဲ့ဇော်မဲလုံးရှင်ရင်လူလိန်လူရုပ်မာရင်တူရင်အောင်ရဲထွတ်ကဥပရိယုတ်စကားပြောညက်တာပြပီကြီးလိန်တက်တာတွေမှာအများကြီးတားပါတယ်ဇော်မဲလုံးလားစကားပြောရင်ပါဇက်ကထွက်ကြလာတဲ့စကလုံးတိုင်းလူအထင်သေးစရာယွန်းစရာဖြစ်အောင်ပြောတတ်ပါတယ်အော်ကြီးရေကျဲငစိမ့်တဲ့ထက်နိုင်ငံအဆင့်သတင်းစာရှင်းလင်းပွဲဒီမှာပြန်ရန်တွေ့တတ်ပါလေတိတ်ခါတို့အရှက်တရားတို့ကတော့ပြောမနေနဲ့ဖာသင်မတော့သူတဲ့အရှက်တိတ်ခါပူရှိပါအိုးမလိန်ရင်အောင်လူယုံတတ်အောင်ပြပီမလိန်တတ်ဖဲညံတုံးတုံးကြက်တရေရုပ်ရုပ်အေးငါပြောင်းလိန်ရကွာမင်းတို့ဘာဖြစ်ချင်လဲဆိုတဲ့ဒဇိုထိုးအောက်တန်းစာတေမထူးနေမထူးတစောက်ကန်းလူလိန်အဆင့်လောက်ပဲရှိတာပါဒါကြောင့်လဲ CN သတင်းတောက်နဲ့တွေ့တော့သူတို့စစ်တပ်တဖွဲ့လုံးမရှိတဲ့ဆောက်ရက်ကဘာပတ်ပြီးကွဲတော့တာပေါ့အင်္ဂလိပ်အတန်ထွက်များဆိုစုပ်ပြက်ချက်ကစာမတက်ပေမတက်အရင်ဆိုင်လက်နက်ကင်တပုံမှန်တန်းသည့်တာစီပါတယ်စစ်တပ်မှာမို့စောက်ပိန်းချင်းချင်းဗိုလ်ချုပ်ယာရုရနေတာအပြင်းမာတာအလုတ်လျှောက်ကြည့်သူပညာရည်ချင်းရုပ်ရည်အပြောဆိုစိတ်သက် EQ IQ ရကုမ္ပဏီဝန်ထမ်းမပြောနဲ့ညှဆောင်တော့လုတ်ခန့်ကြမယ်မထင်တောင်းစားရင်တော့မျက်ခေါက်ကမတန့်လို့ဘသူမှလှူရင်မှမဟုတ်ပါဘူးသူ့အမူအရာစောက်ချိုးမျိုးနဲ့ကိုလီထမ်းရင်တော့တခိုးရုပ်ထွက်နေလို့သူ့ဆိုဘသူမှအလုတ်အပ်မယ်မထင်ပါဘူးတခိုးလှုပ်ရှားရင်တော့ဗန်ဒိုက်ဖောက်တဲ့အဆင့်ညံမမီလို့ရက်ခွက်တဲ့ထမိန်ရုပ်ဖနှက်ခိုးတဲ့အဆင့်လောက်ပဲဖြစ်လိမ့်မယ်ထင်ပါတယ်လကားမဲလုံးကိုအပုတ်ချနေတာမဟုတ်ပါဘူးတပုံစစ်တပ်ရဲ့တရားဝင်ပြောရေးဆိုခွင့်ပုတ်ကိုဆိုတာသူတို့အဖွဲ့အစည်းကိုကိုစားပြုတဲ့ပြယုတ်တစ်ခုပါ
Dilau yeji de nea miu marang, dilu luze memire, yusha seso pue, ngapain gongu, kantaya grega, dulu sita ye duima, balau nipa sope, laisa ji moa piasi nimele, manjilu yabare. Ana dinka zaga, nene seipu mire, pidure democracy, pidu soyane, nganita, nea ya dilu, taimeja debu, di sekuriga, chise shikani, kuti, ตรงเสร็จตรงเนี่ยสุจีเปลี่ยนเจนยะท่าเลยตั้งเดียวบัจจุบันเสร็จตรงเสียก็มีอาสงตรงสวยท่าเปลี่ยนเนาะเสียคุยเรื่องเย่เชนุยมีอาตาตัวแต่นิมลาเสียปูมีบาตีเลยเบิกาลาสิ่งที่มีอาเป็นสังเอเทเทนี่เนาะอพอวันเสบโจมีตาจูเรื่องเชนตานี่รับบ่เอาเชื่อเสด็จรู้ขมีอาคุยเรื่องเท่าเสียงแต่หนึ่งปานี่รับคุมาปูปูตีลายาเลย แล้วในดูสูเลนั่งยังได้กาก้าหนึ่งปีสู้ไปรอแต่เกิดเรื่องนี้ล่ะงาลาเชื่อใจบรมยาไม่เอาในสิทธิ์ในเนี่ยจับบุลุเลยแล้วก็พิจารณาหมู่ผู้เสียยุทธมารุยาตาอาหูยูยุนเปียสีชาสานี่เดียวยุ่งยันเนี่ยพวกสีพี่เนี่ยวิสูระมีดาวโสเมลุงกูนโมนาท้าบีเชียนเปียนี่รับบ่แล้วในสิ่งที่เราเลือกไปเจนเนี่ยองน่าอดีตเนี่ย อตุยิ่งขอเสียดยาติขาตมารีลูจิโอโกจินซาเตียซาเรลูเตียวชิโอชิอาเมกงตัดที่บาดคุมากุมชิดาดีรอเลนนาดาชีเองารูปีดูรีเวจิงตีบ่าวไนมาตุรุเทซาซาญาอากงตาเรยีโรอองยามะยูมาเยสเจนทัสเซอสุมุชาจาสงอาเม เออสมัยนี้จะน้องที่เราได้แต่ไม่จะน้องที่นี่เดียวสมัยนั้นเราไม่จะน้องที่นี่เดียวเราไม่กังวลที่นี่สมัยนี้เราหน้าเราไม่รู้คุยนี่เราบอกว่าจะต้องสมัยนั้นเราหน้ามุดันทำไปตัวพิจารณาเราได้หรือสมัยนั้นว่าอะไรตุสกับพิจารณาตัวพิจารณาทั่วจะอะไรตีนี่เนี่ยดีงั้นสิ่งนั้นเราสกับพิจารณาปั๊บลูกบัวบ้านเนี่ยพยายามมาพิจารณาเอาลงเงี้ยตีได้ไหมเออสมัยนี้นี่โมกุตุรุตีนอะไรตุรุกัจจุกุอะไรกูว่าแต่มาอะไรกูว่าเราเรื่องเล่าเนี่ยว่าอะไร
ta pasu me tu nene le khalaya wa phit da lo mhou ku de ke ma la wet tha da auk ka wet tha da bau mi sain a bwa tai bu twa ku lai da no a lo tu lo pyo la le ho le ho le tamara le phit chin ka chu le mhlo nai tu lo no a lo zaw me lou ni mo tu lo we di khong song ma la ku le ku a lwe de lou ni ya so ba le tu lo pyan share bi da de ke da di wa nga sai ma ko အဲ့တော့ကျွန်တော်တို့တော့မှဒါလေးနဲ့ဆက်လင်းပြီးတော့မနေ့ကထိုင်းနိုင်ငံလားဗဲနိုင်ငံလားကျွန်တော်တို့ကျွန်တော်ထင်တာတော့ထိုင်းလို့ထင်တာပဲဒါကသူတို့ခေါင်းစဉ်ကတော့ပျိဖြန်းပေးနေတော့ဖုံဖုံဥဝါလို့နော်အဲ့တော့ကျွန်တော်ပြောရဲဆိုတဲ့အထက်မှာမှားသွားတယ်မရှိရင်တိခိုင်ရင်ပါလို့ကျွန်တော်ပြောချင်တယ်တစ်ချက်ကြည့်လိုက်အောင်ဖုံဖုံဥဝါလို့ဘာလို့တင်စားထားလဲဆိုတော့ပျိဖြန်းတာလည်းဘာလို့ချက်လဲဟာပျောင်းနေပါ့ပျောင်းကြီးเนาะเนี่ยนี่เนี่ยไอ้อันนั้นจะเปลี่ยนจิเลยอ่ะบ้าซะแล้วพ้องพ้วยแต่เมตตาอาจีจีมาเนี่ยแต่พี่เพี้ยนไปนี่ล่ะพ้องมาจิเดี๋ยวพี่เพี้ยนไปจะไปซีลามึงเจ้าเสียเดี๋ยวเดี๋ยวนะแกพี่นี่กูเล่นแต่จองเช่นเหรอเนี่ยจองเนี่ยเออฉันว่าดาဟုတ်ပါ့ဗီဒီယိုဘေးနားတောင်းတာမဟုတ်ပါဘူးဒါကတော့အကုန်လုံးကကိုယ်ခံယူချက်နဲ့ကိုယ်ပဲလေကျွန်တော်လည်းအများကြီးမပြောချင်ဘူးကျွန်တော်ပြောရင်စကားထဲမှာအမှားတွေပါသွားမှာဆိုတော့အဲ့တော့နောက်မှတော့ကျွန်တော်တို့ဒီနေ့ခြေပိုင်းမှာနိုင်ငံရေးကိစ္စနဲ့ကျွန်တော်ဒီလောက်လေးပဲထည့်ထားပြီးနောက်မှတော့တက်တော့စီရီနဲ့ဟာတာလေးတို့ကျွန်တော်တို့ဒီချက်လောက်ကြည့်လိုက်အောင် Let's go ယောက်ျားယောက်ျားခွေးတွေကဘယ်လိုဖြစ်လို့ဥဥနေလဲอ๋อแม่มะเยอะอะแล้วตรุเยตบาวะอนีเนตะชิ้นสู่จ๋าขึ้นมาบ่แม่มะเยอ๋ออะสู่แม่มะก็คุยทะชิ้นตบาวะสู่เปียคุยทะชิ้นอ๋อเอ้สู่ปะมั้ยเฮ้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 อเมียวบาดาตาตะนากากวยซ้องช่องหนีอะคุยทะชิ้นน่ะဟုတ်တယ်လေမိမရဲ့အဲ့ဒါခွေးတွေဆိုတဲ့ခွေးတချင်းလို့ခေါ်တယ်မယုံလို့ရှင်အခုကြည့်နေတဲ့လူကိုမေးကြည့်ပါလားအယောဒီမှာဈာတဲ့ခွေးတွေပါဆွဲထားတာကိုဆိုးလို့ရတယ်အဲ့တော့နောက်မှာတော့ကျွန်တော်ဆော့ဆော့ကညှို့ထားတဲ့အတိုင်းပဲဒါကျွန်တော်တို့ Facebook မှာကြည့်တဲ့လူဒူးရီတတန်းကွာလားနှစ်တန်းလားရှိသွားတယ်ပြောတာပဲကျွန်တော်တို့မသိချာမသိဘူးအဲ့တော့တော့ဝမဘုံစုံဆိုတဲ့တချင်းလေးကိုကျွန်တော်တို့ဒီချက်လောက်နားထောင်လိုက်အောင်ဒူးလာနေပြီတော့ဒူးရဲ့
ချေပြုတ်နေဝိတ်တီဒီလိုချောနေတာเนาะကျွန်တော်တခြားမကြားလိုက်ဘူးအဲ့တော့ကျွန်တော်ဘာလို့ပြောချင်လဲဆိုတော့ကျွန်တော်စကားစပဲမှာတွားပြီးတော့ဘောမာတွေခီးကြောင်ညာနေဆိုင်ဒါမှလုံးဝအနှစ်တဘာဝเนาะလုံးဝအုတ်တုံပုတ်စုံအထင်မကြီးဘူးဘုန်းကြီးတို့ဘောမာတွေစီရန်တိကနိုင်တဲ့အတိုင်းသာရှိတယ်တိကနိုင်တဲ့အတိုင်းသာရှိတယ်တိကနိုင်တဲ့အတိုင်းသာရဲ့ဘောင်းကိုကျော်လာပြီးဆိုပြဿနာတွေတက်ဖို့ပဲရှိတယ်အေးဆိုတိလားအခုနေုံကတေးတေးမှတ်မှတ်ထားတာငါတော်တော်များနေနေခုနင်းနဲ့ငါနဲ့နင်းနဲ့စိတ်ဆိုးစိတ်ကောက်ဖြစ်ပြီးပြဿနာလေးနင်းနဲ့တက်ပြီဆိုရင်ဦးဦးရဆက်နေနဲ့နေချတယ်ပြီလားခုဒီနေ့လည်းငါဂျိုးဆုံးလည်းဖို့ရတယ်ဒီမှာမျက်ကွင်းလေးလည်းငါညိုးပါတယ်ပုံမှန်ဆုံးမနေလားအချိုးမပြေဘူးဆိုတဲ့စကားတခုမပြောနဲ့တမိစားပေါ်မှာတော့ဒီလိုမျိုးနေလို့နေငါနေကငါဘလို့အရေးဆုံးပြီးလက်ထက်မိမနိုင်တာကြော်ရည်တို့နော်နင်တို့အဲ့ဒါတွေတော့နင်းငါတခါတည်းကခုငါပြောထားမယ်ငါဥမာဘာပြောမှလဲဆိုနင်းတဲ့ငန်းကြီးနေမလို့ရှိလို့ရှိရင်မွန်ညိုကြီးတန်ရာလေးကဘာနဲ့ဘာဖြစ်တာလဲဆိုတော့နေရိုက်တယ်လို့မပြောနဲ့အာငါရှက်တယ်ငိုတယ်ကြီးအဲ့မောင်းနေထွက်ကြတယ်ပြီတော့ဒီကားနေချောကြတယ်ပြီတော့ငါဒီလိုမျိုးမဟုတ်ဘူးခဏပဲငါအပူတော့ဘဝတောင်းနေတာရယ်အပူတော့ဘဝတောင်းအောင်လက်တော့ဝင်ကြည့်ပြီတော့ငါဒိုင်းနေပေါ်ထိုးအပူအလုံးနေကန်းကုန်မှာပေါ့အဝတ်တောင်မပေးဘူးလေဒီလက်တော့ဝင်ကြည့်လာပြီလေအခုအလုံးနေကန်းကျွန်တော်တို့ဘယ်လောက်ထိမိမနေဆိုအားလုံးမြင်တဲ့အတိုင်းပဲ။အဲ့တော့နောက်မှာကျွန်တော်ဒါလေးနဲ့ဆက်လင်းပြီးတော့ဒီကျွန်တော်တို့ယောက်ျားလေးတွေကတမီးသားဘွားမှာဆင်ဖက်မယ်၊ကြားဖက်မယ်နဲ့တကယ်တော့အိမ်လုံးကြသွားရင်တော့နော်ဖက်ဖို့စူးကြတယ်၊စူးပဲကျိုးရဲဆိုတဲ့အကြောင်းလေးကျွန်တော်ဘေးနားနေဖက်ပြသွားမယ်။အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ရီးစားဘွားကကော်ဖီဆိုင်ထိုင်စကားပြောရင်တော့အတန်လေးကမထွက်ဘူးလေနော်။လူချင်းပူးထန်တာတော့မှသူ့အတန်ကမနေနားထောင်ရတယ်။နူးညံ့လိုက်တယ်မို့ကြိတ်ပြီးတော့ကျဉ်းနိုင်နေပြီလေနော်။ကျော်ကြီးတို့ဘွားဒါတမီးသားဘွားတော့ကပြီးတော့ဒါအေးတောက်တော့ကော်ဖီတောက်တော့တဝက်ပဲအကုန်မတောင်းနိုင်ဘူး။ဩမဆိုးပါဘူး။အစားတောက်လည်းနဲရှာတယ်ပေါ့နော်။ပြီးတော့လမ်းသွားရင်လည်းကောင်းဟုတ်တယ်ကြားရင်တော့ရင်မလေးဖြစ်လာတာကြောက်တဲ့ရှာသူလေးပါလားပေါ့နော်အဲ့တော့ကျော်ကြီးတို့တနာစီဝင်နေတာအဲ့တော့ဘော်ဒီကလည်းကိုယ့်ထက်သေးတယ်အသက်ကလည်းကိုယ့်ထက်ငယ်တယ်ဘလို့အခြေအနေမှာပဲဖြစ်ဖြစ်အားနွယ်သူလေးပါလားပေါ့နော်ကျော်ကြီးတစ်ဖက်တစ်ချီတတွေးနေတာအဲ့တော့ပြီးတော့စကားတန်ကဝက်တက်တဲ့မျက်လုံးချင်းတော့ရှင်မကြည့်ရဲ့ဖျားတက်ရင်တော့ကိုယ့်ဖက်နဲ့လေးကင်ကိုယ့်တည့်ရမတွေ့ရင်တော့မျက်ရည်လေးကြချစ်တက်လိုက်တာပေါ့နော်အဲ့တော့ဒီလိုဒီလိုနဲ့ကျော်ကြီးတို့တမီးစားတယောက်လက်ထပ်လိုက်ကြတယ်လက်ထပ်ပြီးတော့တနည်းကြတဲ့အခါမှာနော်တောက်တန်ကမိုက်မလို့ဘူးအိမ်ထဲကလှမ်းပြောရင်တော့လမ်းထိတ်ကကြားတယ်နော်ဟိုတော့ကတော့စကားတော့ချစ်ချစ်လေးမပြောရတဲ့သူတယောက်အစားတောက်သူလည်းကိုကမစားသူသူကတော့တော့ဘွဲထပ်မှာပြီနော်အဲ့တော့အဲ့ဒါကြောင့်ပြောတာကျွန်တော်ယောက်ျားလေးတွေဘဝကအခွန်လှတယ်ဆိုပြီးအသေးကိုရမ်းမစားနဲ့အထဲမှာလည်းပလဲနေတတ်တယ်လို့စူးပေါ်ဖက်ကြလဲစူးပဲကျိုးတယ်ဖက်ပေါ်ကြလဲစူးပဲကျိုးတယ်ဆိုတော့ယူရိုတိဖို့လိုပါတယ်နော်ဘေးကလည်းနေရာကြောင့်ပြောပါတယ်အဲ့တော့ကျွန်တော်ကရှေ့မှာကျွန်တော်ကဒီရုပ်တည်နဲ့နောက်တဲ့ဒီမိမကြောက်တဲ့ကြုံကြီးနဲ့ပတ်သက်ပြီးကျွန်တော်ဒါနောက်ကဒါလေးကိုကျွန်တော်ပြောပြတယ်ပေါ့အဲ့တော့နောက်မှာကျွန်တော်တို့ဟာတာလေးတဘုံတစ်ပုတ်ရှိသေးတယ်အချိန်ရှိတော့ကျွန်တော်တို့ချက်ကြည့်လိုက်အောင် Let's go ဒီရဲတော့တဲ့ကိစ္စကဘယ်တော့မှပြတ်မှာမလဲမဟုတ်ဘူးပါတောက်တဲ့လူကတောက်မှာပဲအဲ့လိုသူတို့ကအရက်တွေဈေးတင်ပြီးတော့လှုပ်လိုက်တဲ့အခါကျတော့ဘယ်သူတွေမှသွားထိခဲ့လဲဆိုတော့တာသမီးတာမယားတွေမှသွားထိခဲ့တယ်အေးဆိုငါဒီနေ့လှုပ်တာတထောင်ရတယ်ဆိုရင်သူ့ကို900ပေးတယ်တရားဘူးပဲတောက်တယ်ဟုတ်တရားဘူးပဲတောက်သူတို့ကဈေးတက်လိုက်တဲ့အခါကျတော့အင်းတာမယားတွေရှိကို900လောက်ပဲရောက်မယ်900လောက်ကုန်သွားတယ်အဲ့ဒါကြီးကြောင့်မဖြစ်သင့်ဘူးခင်ဗျာနော်အေးပေါ့နော်အဲ့တော့ရဲကြိုက်တယ်ငါဦးလေးရေနော်ရဲသေးတက်ပြီဆိုတော့အေးပေါ့ဒါအိမ်ရောဟိုတုန်းကသူတရားဘုရားတောက်တာအခုကတော့ရဲသေးတက်တယ်ဆိုတော့သူငါ့ဘောလို့တီးလိုက်တာပေါ့နော်အဲ့တော့အိမ်ရောငါ့ဘောရောက်တဲ့ထက်အကြောင်းငါသူဖြစ်ပြီဆိုတော့ပြောပြရတာဟုတ်ကြရဲ့မိမဒီနေ့နေမကောင်းဘူးဟမ်ဟုတ်လားဒီနေ့ညစာအပြင်မှာသွားစားမယ်လို့စိတ်ကူးထားတာနေကောင်းပါလေမိမစတာပါအေးငါလည်းနောက်နေတာသွားထမင်းသွားချက်အယောဒီမှာကျော်ကြီးဒါလည်းလာမလုပ်နေနော်ဟုတ်ကြပါကျေကျွေးဆူတောင်းတကယ်ပြည့်ရသောဟုတ်လားဒါကရှော့ပြောတော့မိမရဲ့ယောက်ျားဖြစ်ငငယ်လေးရဲ့ဆူတောင်းတာခုတည်းမပြည့်သေးဘူးဟုတ်ကြပါရဲ့ဆူတောင်းကိုမိမချော်ချော်လေးရပါသေးလို့ပြောချင်တာပါလေပြောချင်တာသူမိမကရုပ်စိရလို့ပြောချင်တာပေါ့အဲ့တော့ကျွန်တော်ဒီနေ့တော့
She by Malay, a Yana Hong Kong, and some Melo, some Malay, and Saturday, now so much, and Hata Gizali, and Santa, and Erogeno, and Nitin said, oh, Joji, and Muri, Chibi, or Canada, Boa, Mori, Pina, Vatilogeno, Sudan, and Nauni di Malay, General Detail Kong, Pido Lady, Shafu, Susan Bido, Lujimino, Shimo, Kuchino, Tipico, Choji Nizzi, a Tonakamotano, Pianaka, and Nipo, the Love by Baba, and see you next video.